မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ PVTV ဖွဲ့သားများကဆုတောင်းလိုက်ရပါတယ်အခုအချိန်ကစပြီး PVTV သတင်းများကိုကြီးညာပြီးတော့မှာဖြစ်ပါတယ်ရှင်ကျွန်မຫນွေဦးလိပ်ပြားပါအခုပထမဆုံးအနေနဲ့အာနာသိမ့်မှုကိုစန့်ကျင်တဲ့ဘလို့အဖွဲ့အစည်းနဲ့မဆိုးလက်တွဲပြီးတော့ အာနာသိမ့်မှုကိုစန့်ကျင်တဲ့ဘလို့အဖွဲ့အစည်းနဲ့မဆိုးလက်တွဲပြီးတော့အာနာရှင်စနစ်အားလုံးကိုစန့်ကျင်တော်လှန်သွားမယ်လို့ကရင်မျိုးသားအစည်းအရုံး KNU ကလက်ရှိအခြေအနေတွေနဲ့ပတ်သက်တဲ့မူဝါဒကိုထုတ်ပြန်ခဲ့ပါတယ်။KNU ဟာဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုမြင့်တင်ဖို့ခိုင်မာတဲ့ကတိကဝတ်နဲ့လိုက်နာဆောင်ရွက်မှုကိုဆက်လက်ထိန်းသိမ်းထားပြီး အာနာသိမ့်မှုကိုစန့်ကျင်တဲ့ဘလို့အဖွဲ့အစည်းနဲ့မဆိုးလက်တွဲပြီးအာနာရှင်စနစ်အားလုံးစန့်ကျင်တော်လှန်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ KNU အနေနဲ့မြန်မာစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုတွေကအကာအကွယ်ရယူလိုတဲ့ဘယ်သူကိုမဆိုတပ်နိုင်တဲ့ဘက်ကကူညီပံ့ပိုးပေးပြီးနှစ်ရှည်ဖြစ်ပွားခဲ့တဲ့ပြည်တွင်းစီရဲ့မူလစစ်မြစ်ကိုဖြေရှင်းဖို့စစ်မှန်တဲ့ငြိမ်းချမ်းရေးနဲ့တိုင်းပြည်တည်ငြိမ်အေးချမ်းရေးကိုဆောင်ကျင်းဖို့နောက်ထပ်ဖြေရှင်းရေးနည်းလမ်းတည်တွေကို ဆက်လက်ရှာဖွေလုပ်ဆောင်သွားမယ်လို့လည်းပါဝင်ပါတယ်။ပြည်သူတွေအနေနဲ့လည်းလွတ်လပ်မှုနဲ့တရားမျှတမှုအတွက်မိမိတပ်နိုင်တဲ့ဘက်ကနီးမှန်လက်မှန်နဲ့ကူညီထောက်ခံကြောင်းထုတ်ဖော်ပြသပေးကြဖို့လဲ KNU ကတိုက်တွန်းခဲ့ပါတယ်။KNU ဟာဖေဗရီလာဇန်ကတည်းကစစ်တပ်အာဏာသိမ်းမှုကိုကန့်ကွက်တဲ့အကြောင်းသဘောထားထုတ်ပြန်ခဲ့ပြီးတော့စစ်ကောင်စီရဲ့ဖိနှိပ်မှုကြောင့်ဒုက္ခအခက်အခဲကြုံနေတဲ့ပြည်သူလူထုတွေကိုတပ်နိုင်တဲ့ဘက်ကကူညီနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းဖြစ်ပါတယ်။ အာနာသိမ့်မှုနောက်ပိုင်းမှာလည်းKNUတပ်မဟာနယ်မြေတွေမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲရီဟာတောက်လျှောက်ဖြစ်ခဲ့တာရှိပါတယ်။ပြီးခဲ့တဲ့ဩဂုတ်လအတွင်းမှာပင် KNU နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲ200ကျော်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်က160ကျော်တိုက်ဆုံခဲ့ပြီးတရာကျော်ဒဏ်ရာရခဲ့တယ်လို့ KNU ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။KNU တပ်မဟာခုနှစ်ခုရှိတဲ့အနက်ကတပ်မဟာ9ခုရဲ့နယ်မြေတွေမှာတိုက်ပွဲတွေဖြစ်ခဲ့တာလို့ဆိုပါတယ်။ စစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်ဩဂုတ်လအတွင်းကတထုံခရိုင်တပ်မဟာ1ထိန်းချုပ်နယ်မြေမှာတိုက်ပွဲ24ကြိမ်တောင်ငူခရိုင်တပ်မဟာ2နယ်မြေမှာ6ကြိမ်ညောင်လေးပင်ခရိုင်တပ်မဟာ3နယ်မြေမှာ1ကြိမ်ဖပုန်ခရိုင်တပ်မဟာ9နယ်မြေမှာ118ကြိမ်ဒူပလာယာခရိုင်တပ်မဟာ6နယ်မြေမှာ4ကြိမ်စစ်စုပေါင်းတိုက်ပွဲ219ကြိမ်ဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။ အဲ့ဒီတိုက်ပွဲတွေကြောင့်စစ်ကောင်စီဘက်မှ162ဦးသေတရာတအူးဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်ရှင်။တောင်မြုံနယ်ကကြေးရွာအချို့မှာအကြမ်းဖက်စစ်ကောင်စီတပ်တွေကဖုန်ကြီးကျောင်းအချို့မှာပြည်သူတွေလှူဒန်းထားတဲ့ဆန်အိတ်တွေကိုမိရှို့ဖျက်ဆီးပြည်သူပိုင်ပစ္စည်းတွေကိုလူရဲယူဆောင်မှုတွေလုပ်နေတယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။ တောင်မြုံနယ်ကဖုန်ကြီးကျောင်းအချို့မှာပြည်သူတွေလှူဒန်းထားတဲ့ဆန်အိတ်တွေကိုစစ်ကောင်စီတပ်ကဒီဇယ်ရီလောင်းဖျက်ဆီးခဲ့တယ်လို့ဒေသတွင်းမှရှိတဲ့ကြေးရွာတွေကပြည်သူလူထုပိုင်ပစ္စည်းတွေဖျက်ဆီးတာယူဆောင်တာတွေလုပ်ခဲ့တယ်လို့ဒေသခံကပြောပါတယ်။စစ်ကောင်စီတပ်ဟာစက်တင်ဘာလ3ရက်မှာတောင်ပိုင်းကကင်းမတောင်ဘက်တကုန်းနဲ့ဝင်းချုံကြေးရွာတွေကိုစစ်ကောင်စီတပ်ကဝင်ရောက်မှွေ
Dwema, Sigonsi Daka Misho Gelo, Yua Longjo Milangere Yuapi Bare. Gimma Majaro, Pony Jama Ludan Tare Pisiri, Yuapian Le Tudang Yi Etwe, Enansu Rigo Webe Me Pisiri, Sao Sakadie, Sanduye, Golo Mishura. Now Piro, Moga, Sada Rile Bare. Gimma Gap and Sote Aka, Dangba Yuamale. Inui Piacire, a podem Piacirego, Gari Neba, Daiure Piore, who Pauti da Kenta Uga, Piovare. Tapien, Tacono Arenlene, in Tolone, drink on the longo, Sigonsi Tatriga Piacigere, Lusuare. Your town and Alpagam Piede, Winchons Yamazaro, Pony Dalmashide as our Taudri, Sanrego Piacipilide, Dizere Longere, now you are Madrid, I guess a Tonsigo, Bombiro, Micho Piacere, who Dita Kanga Piovare. Pamune hitangale, Sikonsi Tatriga, Chuya Rigo, we are Winau Kera Rigo, Tabondri, Yotan, we need a guap, Popiage Hare. Sikonsi, La Pasi, Pusoti, a poem when we ha, down by you are satin jama, the sweepy,
စာတင်ကြောင်းတကားတွေဖြစ်စီတာလျွာလူတို့ပိုင်းပစ္စည်းတွေယူဆောင်ခဲ့တာတွေကိုဖော်ပြခဲ့ပါတယ်။ဒါအပြင်ဝင်းချုံရွာသားတွေပိုင်းနဲ့ပစ္စည်းတွေမိရှုပ်ဖြစ်စီခံရတာတက်ကုန်းရွာသားတွေကနေအိမ်အချို့မိရှုပ်ဖြစ်စီခံရတာတွေကိုလည်းဖော်ပြခဲ့ပါတယ်။ရခင်ကစစ်ကောင်စီတပ်များကအဆိုပါဒေသတို့လာရောက်စဉ်ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့များကမိုင်းဖြစ်တိုက်ခိုက်ခဲ့လို့စစ်ကောင်စီတ
စစ်ကောင်စီတပ်တွေဟာနယ်မြေရှင်းလင်းရေးကောင်စင်နဲ့အဲ့ဒီဒေသတွေကိုဝင်ရောက်လာတာကြောင့်ဒေသခံတွေဟာထွက်ပြေးတိမ်းရှောင်ခဲ့ကြရပြီးအခက်အခဲမျိုးစုံကြုံတွေ့ခဲ့ရပါတယ်။ပေါင်မြို့နယ်ဒေသခံတွေဟာစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ကြောင်းငြင်းကြမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလိုစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်နှိပ်နင်းမှုတွေဖြစ်ပေါ်ခဲ့ပြီးနောက်မှာတော့ရရလက်
ခုနောက်ဆုံးအနေနဲ့ကလေးမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်အနည်းဆုံး၈ဦးသေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကလေးမျိုးနယ်တွေကကြေးရွာလူလူတွေကိုဖိနှိပ်ခဲ့တဲ့စစ်ကောင်စီတပ်ကိုကလေးမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကကြားဖြတ်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်အနည်
ကျွန်တော်တို့ကလည်းစစ်တမ်းတုံးရဲ့နနက်9နာရီကနေစနေနာရီခန့်ကြာအောင်တိုက်ပွဲဖြစ်ခဲ့တယ်လို့ဆိုပါရယ်စစ်တမ်းလေးရဲ့နနက်ပိုင်းမှာလည်းလေချာရွာအနီးမှာနနာရီကြာထပ်မံတိုက်ပွဲဖြစ်ခဲ့တယ်လို့ PDF ကထုတ်ပြန်ပါရယ်တိုက်ပွဲနဲ့ရဲ့အတွင်မှာစစ်ကောင်စီကြေကျွန်းအကြံဖက်စစ်သား ကိုကိုနဲ့ရှားတော်ချေရွာတွေကိုဝင်ရောက်စီးနင်းပြီးချေရွာပြည်သူတွေရဲ့နေအိမ်တွေကိုမှွေနှောက်ဖျက်ဆီးနေစေဖြစ်တယ်လို့လည်း PDF ကထုတ်ပြန်ခဲ့ပါတယ်။ရှားတော်ရွာအတွင်းကနေအိမ်တွေကိုလည်းစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးနေတယ်လို့ဖော်ပြခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့တွေရဲ့အကြမ်းဖက်ရန်ပြုမှုတွေကြောင့်ချေရွာနေပြည်သူတွေဟာဘေးလွတ်ရာတိတ်ဆောင်ထွက်ပြေးနေကြရပြီး PDF တပ်ဖွဲ့ဝင်တွေကလိုက်ပါဆောင်ရှောက်ကောက်ွယ်ပေးလျက်ရှိတယ်လို့လည်းထုတ်ပြန်ခဲ့ပါတယ်ရှင်။ ပတိပခများတွင်ပြည်သူများဘေးရန်နေရအတွက်ကြိုတင်ပြင်ဆင်ရအချက်များအပိုင်းလေးလက်နက်ကြီးဖြင့်ပြစ်ခတ်ခံရနိုင်သည့်ဒေသများရှိအရက်သားပြည်သူများအတွက်သတိပြုရန်အချက်များမိမိနေအိမ်အနီးတွင်လက်နက်ကြီးပြစ်ခတ်သံကြဲလောင်စွာကြားရပါကတက်ကြီးရွယ်အိုများမိနေသည်များနှင့်ကလေးငယ်များအလွန်အမင်းထိတ်လန့်နိုင်သည့်အတွက်နားရင်ပိတ်ဆို့စရာ ဘလက်ဂွန်စာပတိလေးစသည်တို့ကိုတုံး၍နားရင်ပိတ်ဆို့ပေးထားရန်ပြင်းထန်သည့်ပောက်ကွဲသံကြောင့်နားစီကွဲနိုင်သည့်အတွက်နားကိုပိတ်ပြီးပါဇက်ကိုဟာချရန်မိမိနှင့်နေကတိအကွာအဝေးမှလေရင်သံကြားခဲ့ပါကအပြင်ဘက်သို့လုံးဝထွက်မကြည့်ပဲပုံအောင်နေသည့်နေရာမှာပင်ဆက်လက်နေထိုင်ရန်လက်နက်ကြီးပြစ်ခတ်နိုင်သည့်ဒေသများတွင်နေထိုင်သူများအနေဖြင့်နေအိမ်တွင်ကတုတ်ကျင်းဘုံးခိုကျင်းတူကျင်းသို့မဟုတ် တဲအိတ်များဖြင့်ဘုံးခိုလုံရန်နေရာများဖန်တီးခြင်းတို့ကိုပြုလုပ်ရန်အမိုးပြုလုပ်ရန်လိုအပ်ပါကတက်ကဲမိုးကစသည်တို့ဖြင့်အုပ်မိုးရန်ကတုတ်ကျင်းနှင့်ဘုံးခိုရန်နေရာပြုလုပ်ရန်မလွယ်ကူပါကနေအိမ်တွင်အတွင်းပိုင်းအကျဆုံးနှင့်အလုံးကျုံဆုံးအခန်းတစ်ခုကိုတတ်မှတ်၍ပုံအောင်းခိုလုံရန်မှန်ကထားသည့်အခန်းအပြင်ဘက်နှင့်ထိဆက်နေသည့်အခန်းမျိုးကိုအသုံးမပြုရန်ဖြစ်နိုင်ပါကအဆိုပါအခန်းတွ
ပုံအောင်ဆရာနေရာဖန်တီးထားရင်လေးချောင်းတိုက်ခိုက်မှုများရှိနိုင်တယ်ကိုကြိုတင်စဉ်းစားရွေးအကအကွယ်များရရှိစေရန်ပြင်ဆင်ဆောင်ရွက်ရန်မိမိနေအိမ်သည်အဝင်အထွက်လမ်းမကျော်ရင်တည်ရှိပါကလုံခြုံရေးကိုပုံမွေရွေးခရုစိုက်ပြင်ဆင်ရန်အသုံးပြုပြီးမပေါက်ကွဲသေးသောစစ်လက်နက်ခဲယမ်းပစ္စည်းလက်ပစ်ပုံမော်တာကြီးဒုံးကျည်တွေ့ရှိပါကအလုံးအနည်းငယ်ကြီးမှသဖြင့်ကင်တွယ်ခြင်းထိခြင်းခြေဖြင့်
ကောင်းတို့ဒီပေါက်ကွဲလွတ်လွတ်ဖြစ်နေတတ်ပြီးအသာအရာတို့ထိမိုံဖြစ်မင်းပေါက်ကွဲနိုင်ပါသည်ကဘာကြီးထံအိပ်ဖွင့်ပေးစာကဘာကြီးကျွန်တော်ကနိုင်ငံရေးလှုပ်ချင်ရင်စစ်တပ်ထဲဝင်တိုင်းပြည်ကာကွယ်ဖို့ တော်ခုနေရတဲ့တိုင်းပြည်ကဘာခင်ဗျာဆရာနာရှင်စနစ်စိုးသင်္ကဘာကြီးထဲမှာရှိနေပြီနော်သင်ကဒီမိစ္ဆာဘလူစစ်အာဏာရှင်တွေသင်္ကဘာမြေမှာရှင်သန်ခွင့်ဘာကြောင့်ပေးထားနေတာလဲဗျာသင်္ကဘာမြေပေါ်ကတက်ရှိလူသားတွေရောတက်မဲ့အရာဝတ္ထုတွေအကုန်လုံးဟာဒီစစ်မိစ္ဆာအာဏာယူတွေကြောင့်ပေးကြီးပျက်စီးနေကြပြီဗျာဘာကြီးနေစဉ်နဲ့အမြလူသားတွေဟာ ရံမီကိုကြည်တံတွေကြားထဲမှာရုံးကန်အသက်မွေးနေကြတယ်သင်ကြည့်ရတယ်နော်တကယ်ဆိုသင်ကဘာကြီးထဲမှာလူသားတွေပျော်ရွှင်စိတ်ချမ်းမြေ့စွာနဲ့တက်ရှင်နေထိုင်သွားရမှာမဟုတ်ဘူးလားအခုတော့ကြီးငက်တွေ့တော့တနတ်တန်တွေကြောင့်ဒီမတိကျူးနိုင်တော့ဘူးဗျကဘာကြီးပြောတော့ဂရုပဲခင်ပါကဘာကြီးကရွာကြီးဆိုခုတော့တစိမ့်ဆန်လိုက်ကြတာဗျာ ကိုရွာသူရွာသားအချင်းချင်းတော့မစည်းလုံးရတော့ဘူးဟုတ်လားတင့်ရွာကြီးထဲမှာခုတော့စစ်အာဏာရှင်မိစ္ဆာတွေဒလန်တွေနဲ့ခစ်ပြက်ဝိသမလောဘသားတွေကြောင့်ရွာပြက်ကြီးဖြစ်တော့မယ်ကဘာကြီးတင့်ရွာကအုတ်ချုပ်ရေးမှုကြီးလဲပြန်မေးကြည့်ပါသူပါဒလန်နဲ့ပါနေမှဖြစ်ရွာသားတွေတော့သေးပါပြီဗျာကဘာကြီးဒီမိုကရေစီနိုင်ငံတွေကပြည်သူတွေပျော်နေသလား ဆရာနာရှင်နိုင်ငံတွေကပြည်သူတွေနှိမ့်စိတ်ဆင်းရဲတော့ကတွေဝေနေတာကဘာကြီးကြားမှာပါတင့်ကိုနားလဲပြီးလို့ရပါဘာလို့လဲဆိုတင့်ကဘာကြီးတစ်ခုလုံးကမတူညီတာတွေနဲ့တိဆောက်ထားတာတူညီတာဆိုလို့တနေ့အားလုံးတည်ကြမှာပဲရှိ ဒါပေမဲ့ကဘာကြီးတင်းလဲခယူးဆိုက်ရတော့အခုကအရေးနေနေအခက်ချိုးချိုးတွေပေါ်များလာတဲ့ခင်တော့တော်တော်ကြာတင့်ကဘာကြီးကိုတော့ရံပြုတ်လာမဲ့သူတွေမရှိဘူးမပြောနိုင်ကဘာကြီးအခုဆိုစစ်အာဏာသိမ်းတဲ့နိုင်ငံတွေများလာတာ အာနာရှင်တွေကြာရည်ကြီးမှုကြီးတစ်ခုလို့ဖြစ်လာနေပြီနော်။ကြာလာရင်တင်းရဲ့ဒီမိုကရေစီနိုင်ငံတွေကိုပါအာနာရှင်စနစ်ကချိန်ချောက်လာနိုင်တယ်။ဒါကြောင့်တင်းမြေပေါ်မှာဘယ်အာနာရှင်ကိုမှဝေးမထားသင့်ဘူး။အမြင့်ပြတ်ရှင်းထုတ်လိုက်စမ်းပါဗျာ။ ကဘာကြီးတင်းရဲ့နိုင်ငံချို့မှာဘာတွေဖြစ်နေလဲသင်သိနိုင်ငံရေးလှုပ်ချင်စစ်တပ်ထဲကိုတိုင်းပြည်ကာကွယ်ဖို့တော့ခုနေရတဲ့တိုင်းပြည်ကပြည်သူတွေဘဝကိုကဘာကြီးသိပါစေမြင်ပါစေကြားပါစေသာကဘာကြီးရင်ကျမ်းပါစေကျမ်းမာပါစေပျော်ရွှင်ပါစေရေးတော်ဘုံ အောင်ရမည်တခင်အန်
Arok, COVID yoga di luo belu tizi naik na le. COVID yoga belu tizi le sura om yoga macam no COVID yoga belu pida le sura cang yang biar biar bame. COVID di, taca di coronavirus kan ni biro, kan aku le wenya la ya kama tuan ni biro yoga opsi sira, pecing masa pila kan aku le wenbi. ถ้าเกิดเลี้ยงกันถ้าเป็นเราด้วยมาทราบวิโยโยกาลักษณะเปียดเดชุสุนเลยจ่าได้ไปเราโยกาลักษณะเปียได้ขามาขณะกูเรียกวิมีดีโควิดโยกาดีโควิด19โยกาตะคู่ลงเอพิเศษนี่มานั่นหมายถึงปฐมสมภาษาพิเศษเลยสิโรฟาร์เรอร์เรปลิเคชันลูกคอร์เลยโยกาเอปูกังอีปวามยาเรฟิสปวามยาเรกาลาบเนาะอะไรที่ปฐมยาตัวเพียงถ้าเกิดนี่ก็เสียเราจ่าได้ไอ้กาลาด้วยมาลูนาดีลักษณะเปียจริงเลยเปียไหมเปียจริงมาเลยเปียไหมเราที่กาลาด้วยมา ที่กาลาด้วยมาเนาะอายุย้อนเรื่องมาพิเศษเนาะโควิดไวรัสก็ยังไม่ปวามยาบีหรือสาบีใจใครได้กาลาพิเศษจะจำมั้งไอ้กาลาที่ไอ้ยังกูกูเสร็จเลยไปไอ้กาลาด้วยมาดีลูเน่ที่ด้วยสั่นในลูเรียตู้เสียไวรัสที่ยาตัวบุกูเสร็จตัวบุกชั้นไอ้ยังมีอะไรเราเดี๋ยวมาดีกันไอ้ลูไวรัสที่ปวามยาในเรื่องกาลาบ้างขณะกูอ่ะเปลี่ยนลายยันตัวเวลามาดีได้ละกามาท้าบ่เปลี่ยนได้ไปไอ้ ปวามยาเนี่ยกาลาบีตัวเองเปลี่ยนได้เด็กกาลาอยู่ยาวลาไปเปลี่ยนได้เด็กขาจ่ายซึ่งมีเปลี่ยนตะคุลูบาไปไวรัสที่เวลาเนี่ยขณะกูเรียนนี่เปลี่ยนไปต้องเปลี่ยนได้ใครได้ใครได้ขาจ่ายรอจนเราดีขณะกูสู้จุดตายสู้ดีนาวิโรดีแต่ชุดเรียนยาวเนี่ยแบบที่ตัวเลยสิโรซึ่งมีเปลี่ยนไปเรื่อยๆเลยได้ใครแข็งแรงได้ใครได้เสพไว้เพื่อตัวเองเนี่ยมาเปลี่ยนสิมูเรชิลาไอ้เปลี่ยนสิมูเรชิลาไอ้ เอลูมิโอดีต้องเปลี่ยนมูเรจามุโลดีไตปวยรีจามุโลขณะกูเรียนมาสู้กับกังกังลมลมหายหายชีเลยไอ้เช่นอย่างนี้สู้เทสู้ไอ้ที่กับเราการเราจะน้องขณะกูรู้ว่าเดนี่ยามันเนี่ยออกซิเจนพิการลงไปแล้วเราสู้กับกังกังลมลมหายเนาะขณะกูเรียนออกซิเจนนี่จ่าละไอ้เราท่าที่เปลี่ยนวิโรต้องเปลี่ยนเนฟจันเราเสียคอเราอินฟลามเมทรีเฟสโอคอยทำให้อเมียนาเลียงโซลูชันเนาะเปลี่ยนวิตาไข่ต้องเปลี่ยนในกาลาบเราวิไอ้กาลาจบวิต้องเปลี่ยนนะเสียบวิดวิสุลเป็นแบบ
ပြန်လဲနလန်ထူလာတယ်။ဟိုမှာဆင်းမြေပြင်တစ်ခုလုံးပျက်စီးသွားတယ်။ပျက်စီးသွားတဲ့ဆင်းမြေပြင်ပြန်လဲတိဆောက်တာပြန်လဲနလန်ထူလာတဲ့ကာလဖြစ်ပါတယ်။တချို့ကလုံးဝပြန်ကောင်းသွားပါတယ်။ဒါပေမဲ့အဲ့ကာလအရေးကြီးပါတယ်။ပြန်လဲထူထောင်နေတဲ့ကာလအတွင်းမှာအမှားယွင်းလုံးပြီးလို့ရှိရင်ငကိုကစစ်တန်းကြောင့်မလို့ထိခိုက်နေတဲ့နေရာတွေကပို့ပြီးတော့ဒုက္ခရောက်သွားတယ်လေ။အဲ့တကြောင့်မလို့
ဒါမဲ့အဲ့ခါကျမှပဲဒီခန္ဓာကိုယ်ကနေပြီးတော့ပြန်ပြီးတော့တိုက်ခိုက်မဲ့လက်နက်တွေအများကြီးထုတ်ပလိုက်တာပြန်သူကတော့မရှိတော့အဲ့တော့တိုက်ခိုက်မဲ့လက်နက်တွေရန်သူမရှိပြီမရှိနေရှိနေတယ်လို့ထင်ပြီးတော့ခန္ဓာကိုယ်ထဲမှာရှိနေတဲ့စိတ်ပိုင်းတွေအင်္ဂါစိတ်ပိုင်းတွေကိုတိုက်ခိုက်တယ်တိုက်ခိုက်တဲ့အခါကျတော့ခန္ဓာကိုယ်မှာကိုယ့်ရဲ့ဒီအဆုတ်ကြွသားတွေအဆုတ်ရဲ့တက်
ဒီကိုဗစ်ယောဂာဆိုတာဒီအရန်ရေးကြည့်ပါတယ်ကောင်းသွားပြီးမှပြန်သေသွားတယ်ဆိုတာဒီဒီအချက်အကြောင်းဖြစ်ပါတယ်အဲ့တော့ဒါဒီကျွန်တော်တို့ကိုဗစ်ယောဂာရဲ့ဖြစ်စဉ်လေးဖြစ်ပါတယ် အားလုံးမင်္ဂလာပါညီမတို့ရောမျက်လုံးရွေးဖြစ်ပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းတိုင်းချင်းအစီအစဉ်အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်း internet ပေါ်မှာပြန့်နှံ့နေတဲ့သတင်းအမှားတွေကိုPVTV ကိုဖွင့်ထားတာတွေကအချက်လက်စစ်စစ်ပြီးဘယ်ဟာကသတင်းအမှားဖြစ်ကြောင်းအားလုံးကိုသိပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်ပြပေးခြင်းတဲ့သတင်းအမှားတွေကတော့အစိုးရအမျိုးသားရေးလှုပ်ရှားသူနောင်တော်လေးခွန်နိုင်ငံထွန်းဆိုတဲ့သူတီထောင်ထားတဲ့မြန်မာ National Post ဆိုတဲ့သတင်းမီဒီယာအကြောင်းဆောင် စစ်အာဏာရှင်စနစ်ကိုတော်လှန်နေတဲ့ဒေါ်ခုန်နေသူတွေကအမျိုးသမီးတဦးကိုဝိုင်းဝန်းအတ္တမပြုတ်ကျင့်နေတယ်ဆိုပြီးလုတ်ကြံတဲ့တဲ့အမှာဖြန့်နေတဲ့အကြောင်းပကံမှာမိုးကြီးရဲ့အတွက်ပြီးခဲ့တဲ့ဩဂတ်စ30ရက်နေ့ညက Telegram ကနေအချိန်ကတဲ့တဲ့မှာထုတ်လွှင့်ပြီးဖြန့်နေတဲ့အကြောင်းနဲ့
Tibaga, London will loot her as we internet on my agent. She be that bone in it. Catching me glue when you saw your son and I got it the day my piano at John Wish Barry. Yes, oh, maybe I'll be in at the day my rock. A soya mudai lo shadu. Now, Rolly, nine went on so red to detown her. Yama National Post or the day media yams our website gap. Ninjasa got a cool, don't you be? Sit on a chest and they go tall and eat a dog only to the gap. Know the meat to Ugo. Why won't enter my beauty as we look at the day my piano at John Wish Barry? Every bump at her at the day, Margo, Myanmar National Post or Red, website guided in her up to be Facebook or Male, a Jabba sit also got RB talk any jar, a gowny, page the yard, tested piano, piano, bump any jar, which about it. Yither at the day, Emma, a jam yagaro, yet the double a drinker, a new that she uga, a new the ming at the ugo, why won't Adam Mabujin saw Gandhi the double ya, Lumu going at your top or cabby, a so bad double ya in Muyen yoga than top or ladigo, you need to me like Adi. Torrent and near a dog on each other, ya, Judo Nedi. At the map, you gin soga move, you sayabi. Top go ya goes and a kunegale. A ladu piemu. Dog or jump at the mamma ya, Judo Nedi piemia, she kebuja. Nanga yellow shadum ya tama diadi. Unica larin, CRBH, and UG. A sashi dog, a jump at Puemiaga. Nanga yisubu on drumu pandibi. Lunga miago, a jump at the mamma appear, don't do ya. Torrent and a guy Puemia and see loyama. ผมเพิ่นเมียใกล้ซะเนี่ยผิดปอนนี่ติอ่อมีบ่เมียอันนี้ผิดมีมีโดอีตาตะมีเมียโหพังผะเยตาวนชื่อตัวเมียก็เลยไตตรงเปล่าสู้ท่าดีสุบีญิญญันซ่อเวนแค่ตะคู่เยปုံเนี่ยตะกว่ายีตาเปลี่ยนผู่ท่ารับผิดไปเอ้ยเจ้าอ่ะเนี่ยปัดตะบีปုံกูยันเดสอิมเมจรีเวอร์เซอร์ชตัวเนี่ยชาร์ปเวสซิซิจิไล่ได้อาคามาတော့ไอ้ ဒါကြောင့်အစွန်ရအမျိုးသားရေလှူရှာသူနောက်တော်လေးခေါင်နိုင်ဝင်ထွန်းဆိုတဲ့သူတည်ထောင်ထားတဲ့မြန်မာနက်ရှင်နယ်ပို့စ်ကဖြန့်ဖြူးနေတဲ့စစ်အာဏာရှင်စနစ်ကိုတော်လန်နေတဲ့တော်ခုသူတွေကအမျိုးသမီးတူဦးကိုဝိုင်းဝန်းအတ္တမပြုတ်ကျင့်နေတယ်ဆိုတဲ့သတင်းကပုံဖြတ်ထားတဲ့သတင်းမှဖြစ်ကြောင်းအားလုံးကိုအသိပေးချင်ပါတယ်။တကယ်တမ်းကနှစ်ပေါင်းများစွာတိုင်းရင်းသားဒေသတွေပြည်တွင်းစစ်ဖြစ
Mamuri Jurona, Paduri Desura, Tain Dadida, Tupian Cabure, sit down in Sarania, Jatani Bare. She ran young in Menu Luchina, Luxor, and Maynetu. Come me to Missa Saragel, City or Jimon Lunu, Jinton Kajare, sit gonsi depo at Chuya, Jun Sharp at the mine and Nashimi, Dolan in Azurigo, Bonchapo, Josara Vesibare. Any man national post read the day media a young Sam Samiana. A Jamper sick gonsi go, Abbey Talk can be. A Jamper sick gonsi yet, like Gino Wara, Pianchi, Yandia de Kupi, Dishini Lapibare. And then the Asua letter, Riga woman tanking the day alley, the day Marigo, Tatalele, Pianchu Capuare. Hello, the day Marigo, Piani, that Myanmar National Post website ga, Natasa Gokune, Audubala say any day, Satin, Punne Kerap Piro, Natana Satunkune, Audubala say any day, the Danshi needed website Pibare. Website go map out in her and a mega, 9 winters ran a minute in the bar. 9 winters raga, the day media the mamma hope, Mabada Lucore, a soy on Luchi a prayer with Uchi Piro, Natasa Gokune ga sabi, media the Malu can you be, the day a marine, Lunuri Bada ego, mind I the boost you, he done a care of his bar. A Koloshimales, Anashin Senego, Sanjinet to Rigo, Pompiat at the day Marigo, Media Mikami Warapiani Apidedra, Nima National Post Lucore, the day media a young saw website at the map the day Rigo, Mayonji Jabu, Luabar. Salabi, Babichin at the day Mana to Kugaro, Pagama, Mujigere Adra, Bigere August at Ozadini Naga, then Binswap Payada Dine, Bujapisi Kedago at Don Chabi, and Nadi as well attacker, Bagampea Alumiri, Shindan to Yajimashi Budo, a chain got the day Matonabi, on Piani Jama Chibare. Eri the day Mago, go cancel red telegram gani, Satin can you get up to Bido, Muya Domunyam Yabiare Adra, August at Ozadia Yama, then Binswap Payada Dine, Bujapisi Kedan, a chain got. And at the Suella Tega, Bagampia Alumirigo, Shindan Topian Jimashi Buzovi, Pompiat the Dema Tolan Lara Vesibare. Eri the dinner but the be a chalas is a jide a camaro. Natasa Chakunica, Bagama Loka Herangalija, Jessica Piarigo, Pupibo, and at the Suella Tema, Pidrinki Baga Pidurine, Nanga de Gaga, Tewanger and Wirigo, Bagandi Daga Piarigo, Pupiama, Injimun at the Nai Munjitanaga, UNESCO Net Drevi, Pupin Kerabesibare. Pistol cache, Luta uniform at Payabo that tea day. Being P. Du Banner, a barbana. Payabasa, a barbasazo be. Yadamia, Baki Biagajare, Payadaga, Yakuza Jiri, a loyadigo. Kit assassin, so me do a naughty ketchup, she?
အခုလိုပြည်သူအစိုးရကိုသူတို့ဘက်ကပြန်ပြီးတော့ပုံဖြတ်တဲ့တင်းမာတွေလွတ်နေတာဘာနဲ့တူတယ်လဲဆိုတခိုးကလူပြန်ဟဲ့ကပိုင်းလိုက်ကပတ်စံအိတ်တတိထားလို့ပြောသလိုပါပဲစဉ်းစားလဲလောက်ကြပါဦးရှင်ပြည်သူတွေအားလုံးအညာရှိကြပါတယ်ဒါကြောင့် Facebook နောက်ဆုံးအနေနဲ့ပြောပြပေးချင်တဲ့သတင်းအမှားကတော့ဒီပတ်မှအလူရှင်များရပ်ပါပြီဆိုပြီးလက်နက်ပုံတွေနဲ့တင်ထားတဲ့သတင်းအမှားအကြောင်းပဲဖြစ်ပါတယ်။အဲ့ဒီသတင်းအမှားကိုကချင်ပြည်ဂလိုဘယ်နျူးဆိုတဲ့စာမျက်နှာကနေဩဂတ်လ30ရက်မှာစတင်ဖြန့်ဖြူးခဲ့တာဖြစ်ပြီးတော့တခြားအကောင့်တွေနဲ့စာမျက်နှာတွေကလည်းကူးယူပြီးပြည်ပလက်နက်တွေလှူဒါန်းတာရောက်ရှိပြီဆိုတဲ့ပုံစံနဲ့ဖြန့်ဝေနေကြတ
treatment at the dingo, didn't hire a Samyana, Domoho Akanga, Yungji say hire at the dim mediala. Damamaho, the dim Mari, Mayungji yard at the dingo, Pianpu need a Samyana Lazura, the detacha Sissibima, Yungji de Mare. A chain down at a car, dying that Lenaka, PDF did a Macau, the Nangano Omjabiro, sit Anashi at a song that I will sing a jamasura, they have met. A cool room, your bone, hungry dim, your false hope, be a muaro, Malula, and a better narry, pissing an apple, the deep usage, Mari. Did the bed dread the dinner genna as his own lot, the long never, Yanaka and Puba? Now a bedroom, my let, in the Naboga, chin the dinner go, a chat letter, Sissy, Alongo, Porto, be done, a fitted a dragamolo, celebi, some of you should be jabba or not. Tissue been a jarret, you have been doing that about Bay and King Quabby, who sent the note each and Java Zil, and no one is down be like by it. Do it, bam, bam. DJ Ma.
小段子。